ကွန်ဆာဗေးတဲ့ပါတီအတွင်းလူတွေကရွေးကောက်ပွဲနဲ့ပတ်သက်လို့အလောင်းစားလုပ်ထားရဲဆိုရဲဆွဆွဲချက်တွေကိုကြားသိရတဲ့အတွက်မယုံနိုင်လောက်အောင်သောသားထွက်မိပါတယ်လို့ပြည်ထောင်ဝန်ကြီးချုပ်ရီရှိဆွန်နက်ကပြောကြားပါတယ်။လောင်းကစားဥပဒေကိုချိုးဖောက်တဲ့သူဘသူကိုမဆိုဖော်ထုတ်အရေးယူသွားမှာဖြစ်တယ်လို့လည်းဆွန်နက်ကပြောပါတယ်။ဆွန်နက်ရဲ့အနီးကပ်ကာကွယ်ရေးအဖွဲ့ရဲရာရှိတဦးနဲ့ကွန်ဆာဗေးတဲ့ပါတီမဲဆွယ်ရေးအဖွဲ့ညွှန်ကြားရေးမှူးတိုနီလီတို့အပါအဝင်လောင်းကစားလုပ်တယ်လို့ဆွဆွဲခံရသူ၄ဦးရှိတယ်လို့သိရပါတယ်။ကွန်ဆာဗေးတဲ့ပါတီရဲ့ရွေးကောက်ပွဲကိုယ်စားလှယ်လောင်းနေဖြစ်တဲ့လော်ရာရှောင်းတာနဲ့ကဝိတ်ဝီလီယံတို့ကသူတို့ကိုလောင်းကစားကော်မရှင်ကစစ်ဆေးနေရလို့ပြောပါရယ်ဒီလိုဆွဆွဲချက်တွေကိုကြားသိရတာကြောင့်မယုံနိုင်လောက်အောင်ဒေါသထွက်မိကြောင်းဆွန်နက်ကပြောကြားပြီးဒီကိစ္စကိုလေးလေးနက်နက်ကင်တွဲအရေးယူသွားမယ်လို့ဆိုပါရယ်ဆွဆွဲချက်တွေထွက်ပေါ်နေပေမဲ့ဘယ်အချိန်ကလောင်းကစားလုပ်ထားလဲဒါမှမဟုတ်ငွေဘယ်လောက်လောင်းထားလဲဆိုတာကိုတော့မသိရသေးပါဘူးနိုင်ငံရေးနဲ့ဆိုင်တဲ့လောင်းကစားလုပ်မှုကြောင့်ဒီရွေးကောက်ပွဲကိုယ်စားလှယ်လောင်းနှစ်ဦးကိုထုတ်ပယ်ရေးလေးပါပါတီနဲ့သဘောထားအလဲလက်ရှိဒီမိုကရက်တွေကကွန်ဆာဗေးတဲ့ပါတီကိုတောင်းဆိုထားပါတယ်